ဒီဗီဒီယိုလေးကိုကြည့်ရှုနေကြတဲ့နေရတင်ငယ်ချင်းမအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုရှင်းပြပေးမှာကြတော့ဗီဒီယိုတီးဖြတ်အခြေခံ၈ပေါ့နော်ဒီဗီဒီယိုလေးမှာဆိုရင်ကျွန်တော်ကဘာကိုရှင်းပြပေးမယ်ဆိုရင်ကျွန်တော်တို့ဗီဒီယိုတွေကို HD site သိမ်းတဲ့နည်းလေးကိုအသေးစိတ်ရှင်းပြပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ရဲ့နာမည်ကတော့မောင်ပါမင်းဖြစ်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုတီးဖြတ်အခြေခံသင်ခန်းစာလေးတွေကိုတစ်ကနေပြီးတော့ဒီ၈ထိကိုလေ့လာလို့ပြီးသွားလို့ရှိရင်တင်ငယ်ချင်းတို့တွေဗီဒီယိုတီးဖြတ်ကိုကောင်းကောင်းကြီးအခြေခံနားလည်သွားလိမ့်မယ်လို့လို့ပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒါဒီမှာကျွန်တော်ဘာကိုရှင်းပြထားလဲဆိုရင်စေ့တယ်ဒီဒါကျွန်တော်တို့ကဗီဒီယိုတွေစေ့တော့မယ်ဒါလေးတွေကျွန်တော်ဗီဒီယိုလေးယူလိုက်တယ်ဒါလေးကျွန်တော်တီးဖြတ်တဲ့အတိုင်းတီးဖြတ်လိုက်ပေါ့နော်ဒီမှာဒီအတန်လေးတွေကိုကျွန်တော်ဖြတ်လိုက်မယ်ပြီးတာနဲ့ကျွန်တော်မှတီးတုံးလေးတွေဆွဲထည့်လိုက်တယ်ဒါလေးတွေကျွန်တော်ကပြီးသွားရင် razor tool လေးနဲ့ယူပြီးဒါလေးကိုဖြတ်လိုက်တယ်အဲ့လိုမျိုးနဲ့ကျွန်တော်လုပ်ပြီးသွားပြီပေါ့အားလုံးပြီးသွားပြီဒီဗီဒီယိုကိုကျွန်တော်သိမ်းမယ်ဆိုရင်ကျွန်တော်က file ကိုသွားတယ်ပြီးရင်ဒီမှာ export ကိုသွားတယ် file ကိုသွားတယ် export ကိုသွားတယ်ပြီးတာကျွန်တော် media ကိုကျွန်တော်ကထောက်လိုက်ရင်ကျွန်တော်ဘောက်တက်လာတယ်ကျွန်တော်ပြောတဲ့အတိုင်းပဲเนาะဒါပေမဲ့ Premiere တွေကတစ်ခုနဲ့တစ်ခုတော့မတူညီကြတဲ့အတွက်ကြောင့်မို့လို့ဒါပေမဲ့ကွဲပြားလိမ့်မယ်ကွဲပြားတဲ့အခါမှာနေရာတွေတော့ကွာလိမ့်မယ်ဒါပေမဲ့ကျွန်တော်ကအဲ့ဒါကိုကိစ္စမရှိဘူးကျွန်တော်ပြောတဲ့စာသားလေးတွေကိုမှတ်တာ file name နေရာမှာကျွန်တော်တို့ဒီ save ကိုရဲ့ video ရဲ့နာမည်ကိုရေးလိုက်เนาะနာမည်ရေး location ဆိုတာဘာလဲဆိုရင်ကျွန်တော်တို့အမှရှာကြည့်နော် Premiere တိုင်းတူတူတွေကြီးပဲနော် location ဆိုတာရှိလိမ့်မယ်အဲ့ location ကကြတော့ကျွန်တော်တို့ကိုသိချက်ထောက်လိုက်ကိုဘယ်နေရာမှာတတ်ထားမလဲ desktop ပေါ်မှာထား desktop ရွေးပြီးတော့ save ပေးလိုက်ဒါဆိုကျွန်တော်တို့က file name လေးလုပ်တတ်ပြီး video ရောက်သွားမယ့်နေရာလေးရပြီဒီည preset ဆိုတဲ့နေရာမှာကျွန်တော်တို့က 1080p 80ကိုရွေးထားပြီး high quality 1080p 80ကိုရွေးထားပြီးPremiere တွေကမတူညီကြဘူးเนาะဒါပေမဲ့မတူညီပေမဲ့လည်းကျွန်တော်အခုပြောတဲ့ setting လေးတွေကိုတော့ကျွန်တော်တို့ကတေချာလေးချိန်ထားပြီးเนาะပုံစံလေးကတူတူလေးပဲ file name မှာနာမည်ပြောင်းမယ် location မှာတူတူပဲမှာပါပြီးသားပဲ preset ဆိုလဲ preset နေရာမှာကျွန်တော်တို့က high quality 1080p 80ကိုရွေးထားပြီးနောက်ပြီး format မှာကျွန်တော်တို့ကပါလဲဆိုရင်ဒီမှာ 8.264 ကိုကျွန်တော်တို့ကရွေးပြရမှာဖြစ်ရှာကြည့်ပါ format ဆိုတဲ့ဒီနေရာလေးကိုထောက်ပြီးကျွန်တော်တို့က 8.264 ရွေးပြီးတာနဲ့ကျွန်တော်တို့က export ကိုနှိပ်လိုက်ရုံပါပဲခင်ဗျဒါဆိုလို့ရှိရင်တော့ကျွန်တော်တို့ export ကိုနှိပ်ဒါ setting တွေเนาะဒီ setting တွေအားလုံးကိုကျွန်တော်တို့Premiere ချင်းမတူတော့မတူညီဘူးဒါပေမဲ့ပုံစံချင်းအတူတူပဲ file နည်းနဲ့တူတူပဲ location တူပဲ preset တူပဲ format တူဒါကြောင့်မို့လို့ကွဲပြားခြားနားခြင်းတော့မရှိပါဘူးအဲ့ဒါကြောင့်မို့လို့အကုန်လုံးဒီပုံစံတိုင်းလေးပဲတူတဲ့အတွက်ကြောင့်မို့ဒါလေးပဲသိမ်းပေးပေါ့နော်ပြီးရင်ကျွန်တော်တို့ဘာလုပ်မလဲဆိုရင် export ကိုနှိပ်လိုက်ရုံပါပဲ export ကိုနှိပ်လိုက်လို့ရှိရင်တော့ကျွန်တော်တို့သိမ်းမဲ့ဗီဒီယိုကဘယ်နေရာရောက်သွားလဲခုနက location ပြထားတဲ့နေရာမှာရောက်သွားမယ်နော်အဲ့တော့သိမ်းတဲ့ export ကိုနှိပ်လိုက်ဒါဆို file နဲ့သိမ်းသွားပြီဟုတ်တော့ဒါကိုသိလိမ့်မယ်เนาะအမှဗီဒီယိုမှာဆိုလဲဒီဗီဒီယိုတွေအားလုံးဒီနေရာတွေဒါတွေအားလုံးကျွန်တော်ပြင်စရာကိုမလိုဘူးเนาะအဲ့ဒါကိုလည်းသိရမယ်เนาะโอเคဒါဆိုကျွန်တော်တို့ကဒီမှာ export ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ပြီးရင်တွက်ကိုသိမ်းနေလိမ့်မယ်เนาะသိမ်းတဲ့အခါမှာကိုယ့်ရဲ့ဗီဒီယိုကကြာရင်ကြာသလိုဒီ export လုပ်တဲ့ဟာကြာပါတယ်ခင်ဗျအဲ့ဆိုပြီးသွားပြီเนาะဒါဆိုကျွန်တော်တို့သိမ်းလိုက်တဲ့ဗီဒီယိုလေးကိုသွားပြီးကြည့်မယ်ဒါလေး minimize လုပ်လိုက်မယ် window D နှိပ်လိုက် minimize အောက်ချထားတယ်ပြီးတာဒီမှာ code တက်လာဒီဗီဒီယိုလေးကိုသွားကြည့်လိုက်ရင်ဒါဆိုရင်ခုနကကျွန်တော်တို့စေထားတဲ့ design ဆွဲထားတဲ့ဗီဒီယိုလေးကဒီလိုမျိုးရလိုက်မယ်เนาะဟုတ်လားဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ဒီဗီဒီယိုဒီဇိုင်းလေးကိုရရှိလိမ့်မယ်လို့မျှော်လင့်နေပေါ့နော်ဒါလေးကိုရရှိလိမ့်မယ်လို့မျှော်လင့်ပါတယ်ဗီဒီယိုစေ့တဲ့နည်းလေးကိုသိလိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုရှင်းပြမှုလေးကိုကြိုက်နှစ်သက်ရင် like share လုပ်ထားပေးပါခင်ဗျဟုတ်ကဲ့ပါကျွန်တော်တို့ဗီဒီယိုဒီဖြတ်သင်ခန်းစာအားလုံးအခြေခံ basic သင်ခန်းစာတွေအားလုံးပြီးသွားပါပြီနောက်ပိုင်း lesson 1တွေဒီဇိုင်းဆွဲတာတွေပါတွေဒီဖြတ်ပုံဒီဖြတ်နည်းအများကြီးလာပါမယ်အဲ့တော့ကျွန်တော်ကိုအားပေးတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို subscribe လေးနှိပ်ထားပေးပါကျွန်တော်နောက်တင်တဲ့ဗီဒီယိုတွေကိုတကယ်ချင်းလို့ရှိကိုဒါရောက်ရှိမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်ခင်ဗျအားလုံးပဲမင်္ဂလာပါ